အားလုံးမင်္ဂလာပါ MPCast ကနေပြန်လဲကြိုဆိုပါရစေ။ကျွန်တော်ဒီနေ့ဒီဗီဒီယိုမှာတော့ YouTuber တိုင်းအလို့ရှိတဲ့ကို Channel ကို Subscriber များများရအောင် View Gree Watch Hour တွေများများရအောင်ဘယ်လိုလုပ်ရမလဲဆိုတော့နီလန်းလေးတွေကိုကျွန်တော်ပြန်လဲမျှဝေပေးချင်ပါတယ်။ဒီနေ့ကတကယ်ဝါရင်းတဲ့ YouTuber ဆရာကြီးတွေပေါ့နော်၃ခုလက်တွေ့လဲ၃နဲ့အဲ့ဒီနီလန်းတွေကိုကျွန်တော်လေ့လာပြီးတော့ကိုကိုယ်တိုင်လဲ၃ကြည့်တဲ့အခါမှာတကယ်အကျိုးရှိတဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့မိတ်ဆွေ YouTuber တွေကိုပြန်လဲမျှဝေလိုခြင်းဖြစ်ပါတယ်။တကယ်လို့ကိုက YouTube ပေါ်မှာဗီဒီယိုတင်ပြီးတော့အလုပ်လုပ်နေရသူဖြစ်တယ်ဆိုလို့ရှိရင်ဒီနီလန်းကကျွန်တော်တို့လိုချင်တဲ့ Subscriber တွေ Watch Hour တွေ View တွေများများရနိုင်ဖို့အထောက်အကူဖြစ်စေပါလိမ့်မယ်။အဲဗီဒီယိုကနည်းနည်းတော့ရှေ့ပါလိမ့်မယ်။ဘာဖြစ်လို့လဲဆိုရင်ဒီဗီဒီယိုထဲမှာပြောတဲ့အကြောင်းအရာကနည်းနည်းများမယ်။ပြီးတော့တချို့ဟာတွေမှာကျွန်တော်လက်တွေ့လုပ်ပြမှာလေးတွေရှိတယ်။ဒါကြောင့်မို့လို့ဒီဟာဗီဒီယိုကနည်းနည်းလေးရှေ့ရှင်းရှင်းလေးမယ်ပေါ့နော်။တကယ်လို့အဲ့ဒီဟာကိုအစအဆုံးကြည့်ရမှာမကြည့်ချင်ဘူးပြင်းနေပဲဖြစ်ဒါမှမဟုတ်တချို့အပိုင်းလေးတွေတိတယ်ဆိုရင်ကိုမတိသေးတဲ့အပိုင်းကိုရွေးချယ်ပြီးတော့ကြည့်လို့ရပါတယ်အဲ့တော့ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်ကျွန်တော်အခုဒီဗီဒီယိုရဲ့အောက်မှာ description မှာကျွန်တော်ဒီ time stamp လေးနဲ့ chapter လေးခွဲထားပေးမှာပေါ့နော်သူခေါင်းစဉ်အလိုက်ပေါ့ခေါင်းစဉ်အလိုက် chapter လေးတွေခွဲထားပေးမယ်အဲ့ဒီမှာ minute လေးတွေရှိတယ် minute လေးတွေကိုနှိပ်ပြီးတော့ကိုလိုချင်တဲ့အပိုင်းကိုကြော်ပြီးတော့ကြည့်လို့ရပါတယ်ကဲပါဒါဆိုရင်ဆက်လိုက်ကြအောင်ပါကျွန်တော်တို့ YouTube မှာဗီဒီယိုတင်ပြီးအလုပ်လုပ်တော့မယ်ဆိုရင် watch hour တွေ subscriber တွေ view တွေများများရဖို့ဆိုလို့ရှိရင်channel နာမည်ပေးတဲ့နေရာမှာလေးရေးကြည့်ပါရစေ။ဒါဆိုရင် channel နာမည်ကိုဘယ်လိုမျိုးထိရအောင်ပေးရမလဲဆိုလို့ရှိရင်အချက်၄ချက်နဲ့ချိန်ဆပြီးတော့ပေးလို့ရှိရင်ပို့ပြီးတော့ထိရောက်ပါတယ်။အဲ့တော့ပထမဆုံးတစ်ချက်ကဘာလဲဆိုရင်ကိုတင့်လျော်တဲ့နာမည်လေးတစ်ခုပေါ့နော်ပအောင်ထည့်တာပေါ့နော်။အဲ့တော့အဲ့ဒီဟာဒီကိုကြိုက်တဲ့ကိုကကို nickname ရွေးချယ်ထားတဲ့ဟာမျိုးလည်းဖြစ်ကောင်းဖြစ်နိုင်မယ်။ကိုရဲ့နာမည်ရင်းလည်းဖြစ်ရင်ဖြစ်မယ်။ကိုရဲ့အဖွဲ့အစည်းတောင်းမှုကုမ္ပဏီတစ်ခုရဲ့နာမည်လည်းဖြစ်ကောင်းဖြစ်နိုင်တယ်။ဒါတင့်လျော်တဲ့နာမည်ပေါ့နော်။နောက်ဒုတိယတစ်ချက်ကတော့ဘာလဲဆိုလို့ရှိရင်ဒီ channel name ကိုကြည့်လိုက်တာနဲ့ဘယ်လိုဗီဒီယိုအကြောင်းအရာတွေတင်မယ်ဆိုတာကိုဟိုပေါ်လွင်စေမဲ့ပေးသက်ကမှတ်မိစေမဲ့စဉ်းစားပြီးတန်းသိစေနိုင်မဲ့အားမျိုးပေးလို့ရှိရင်ပိုကောင်းပါတယ်။ဥပမာအားဖြင့်ဆိုလို့ရှိရင်ဥပမာကိုကဝေယံဒါမှမဟုတ်လို့ကိုကဝေယံကိုကသတင်းတွေတင်မယ်ဆိုလို့ရှိရင်ထားပါတော့ဝေယံ news ဆိုပြီးပေးလိုက်မယ်ဆိုလို့ရှိရင်ပေးသက်ကဒီ channel ဒီသတင်းတင်တဲ့သတင်းတွေတင်တဲ့ channel မှာလူကအလွယ်တကူတန်းပြီးတော့သိနိုင်မှာဖြစ်ပါတယ်။ပြီးတော့နောက်တစ်ခုကဝေယံဆိုတဲ့ဟာပြီးထားတဲ့အတွက်ကြောင့်မို့လို့တကယ်လို့ကို့ channel မှာတင်တဲ့ဗီဒီယိုကစိတ်ဝင်စားတယ်ပေါက်သွားပြီဆိုလို့ရှိရင်သူတို့အနေနဲ့ဒီ channel ကိုဝေယံနဲ့တွဲပြီးတော့မှတ်မိစီမှာဖြစ်တယ်။ဒါကြောင့်မို့လို့ပထမတစ်ချက်ကတော့နာမည်ကပိတ်သက်တဲ့ကို့ကို channel နဲ့တွဲပြီးတော့မှတ်မိစေဖို့ဖြစ်တယ်။ဒုတိယတစ်ချက်ကတော့ကို့ channel မှာဘာတွေတင်ထားမယ်ဘာတွေတင်သွားမယ်ဆိုတဲ့ဟာကိုပေါ်လွင်စေဖို့ဖြစ်ပါတယ်။ဒါက YouTube channel အသစ်တွေအတွက်အများကြီးထိရောက်စေပါတယ်။တတိယတစ်ချက်ကတော့ဒီလိုနာမည်ရွေးချယ်တဲ့နေရာမှာကျွန်တော်တို့ကပြည့်သက်ပြီးဆွဆွမြဲမြဲနဲ့မှတ်မိလို့လွယ်စေမဲ့နာမည်မျိုးနောက်တစ်ခါကျတော့စလုံးပေါင်းတွေပါတဲ့အစားပေါင်းလို့လွယ်တဲ့နာမည်မျိုးဖြစ်တာပိုကောင်းပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်စောစောကကျွန်တော်တို့ပြည့်သက်ပြီးကကို channel ကိုသဘောကျလို့ပြန်လာတာပဲဖြစ်ဒါမှမဟုတ်ရှာရိုက်ရှာတာပဲဖြစ်တယောက်တစ်ယောက်ကညှိုးလို့ပဲရှာတာမျိုးဖြစ်ဖြစ်ရိုက်ရှာပဲဆိုရင်စလုံးပေါင်းခက်တယ်ဆိုလို့ရှိရင်သူတို့အရှာရတာမလွယ်ပါဘူး။ဒါဆိုရင်ကို channel ကိုရောက်ဖို့မလွယ်ဘူး။နောက်တစ်ခုကကျတော့ဒီ channel name က channel name ကထူးထူးဆန်းဆန်းဖြစ်နေတယ်ဆိုလို့ရှိရင်တခါလေကြာလို့ရှိရင်မိသွားတယ်ဒါကြောင့်မို့လို့ channel ဒီ name လေးမှတ်မိရလွယ်ရမယ်နောက်ကသတင်းကိုဘယ်လိုမျိုးစတင်ရမယ်ဆိုတော့လဲပါရမယ်ဒါမျိုးလေးတွေပါဖို့လိုပါတယ်နောက်တစ်ရက်ချက်ကတော့ကိုရွေးချယ်လိုက်တဲ့ name ဒီတခြားလက်ရှိ YouTube ပေါ်မှာရှိနေတဲ့ channel name တွေနဲ့မတူတာမျိုးဖြစ်လို့ရှိရင်ပိုကောင်းပါတယ်ဘာဖြစ်လို့ပိုကောင်းလဲဆိုလို့ရှိရင်တကယ်လို့ဒါကိုက channel name ကိုဟိုပေးလိုက်တယ်ဆိုတော့ပထမဆုံးချက်နဲ့ကန့်ညီပြီးပေးလိုက်ပြီးမယ်လေ channel ကအဲ့လို channel name တွေကအများကြီးတူနေတာရှိနေမယ်ဆိုရင်ကို channel ကလွယ်လွယ်တကူပုံမှန်မဟုတ်ဘူး YouTube ရဲ့သဘောသဘာဝအရာတော့ subscriber များတဲ့ channel တွေကိုဟိုဦးစားပေးပြတယ် view များတဲ့ video တွေဦးစားပေးပြတယ်ဒါကြောင့်မို့လို့ကိုကဆက်စားခြင်းအတစ်ဆိုလို့ရှိရင်ဒီ subscriber များများမရသေးဘူးဆိုလို့ရှိရင်ကို channel ကနောက်ဆုံးမှာပေါ်နေမှာဖြစ်တယ်ဒါပေမဲ့ကိုကဒါသူများနဲ့မတူအောင် name ကိုမှဲ့ထားပြီဆိုလို့ရှိရင်အဲ့ဒီ channel ဒီရိုက်ရှာလိုက်တာနဲ့တလုံးကို channel name တွေရိုက်ရှာထားတယ်ကို channel ကတန်းပြီးတော့ YouTube မှာပေါ်နေမှာဖြစ်တယ်ဒါဆိုရင်ပရိသတ်တွေကလွယ်လွယ်ကူရှာနိုင်မှာလည်းဖြစ်တယ်ပေါ့နော်ခုကိုယ်တိုင်လည်းပဲရှာနိုင်မှာဖြစ်တယ်အဲ့လိုမျိုးမဟုတ်ဘဲနဲ့ဒီ name ကသူများတွေနဲ့ဆင်တူနေပြီဆိုလို့ရှိရင်တစ်ခါလေကို channel name ကိုရိုက်ရှာလိုက်ရင်တော့မှကို channel ကပေါ်မလာတာမျိုးပေါ့နော်ပေါ်မလာတာမျိုးမနဲ့ရှာတာမျိုးရှိတယ်ဒါဆိုလို့ရှိရင် YouTuber တွေအနေနဲ့ကို channel ကိုပြန်ပြီးတော့အားရော့တဲ့ပုံစံမျိုးဖြစ်စေပါနော်ဒါဆိုရင်ဥမာအဖင်ကျွန်တော်ထပ်ပြီးတော့ပြောပါမယ်ဥမာအဖင်ကိုကဥမာကက်သရင်းဆိုတာเนาะကက်သရင်းကိုကအင်္ဂလိပ်စာတင်မဲ့ channel ဖြစ်တယ်ဆိုလို့ရှိရင်
ထားပါတော့ Catherine English ပေါ့နော်လို့ရှင် Land English with Catherine ဆိုဒါဆိုလို့ရှင် Catherine ဆိုတဲ့နာမည်ကိုလည်းလူတွေကအလွယ်တကူဟိုမှတ်မိနိုင်မယ်စလုံးပေါင်းနိုင်မယ်နောက်တစ်ခုကကြတော့အင်္ဂလိပ်စာတင်မဲ့ channel မှန်းလည်းသိမယ်ဒါပေမဲ့တတိယတစ်ချက်အနေနဲ့အဲ့ Catherine ကမှတ်ရတာခက်တယ်ဆိုရင်တော့အဲ့ Catherine ဆိုတာမျိုးကိုမရွေးတင်ဘူးပေါ့နော်အာနောက်တစ်ချက်ကတော့ Catherine ဆိုတဲ့ channel Catherine အင်္ဂလိပ်စာတော့ Catherine ဆိုတဲ့နာမည်နဲ့အင်္ဂလိပ်စာ channel အများကြီးရှိနေတယ်ဆိုလို့ရှိရင်လည်းအဲ့လိုမျိုးမရွေးတင်ဘူးဒါကြောင့်မို့လို့အဲ့ channel ပေါ့နော်ကိုယ်နာမည်ပါရမယ်ဘယ်လိုမျိုးလေးအကြောင်းအရာတွေကိုတင်ပေးသွားမှာလဲဆိုတဲ့အချက်ပါရမယ်နောက်ခါကျတော့မှတ်မိရလွယ်စေဖို့ ਨੇ နောက်ကရှားလွယ်စေဖို့အချက်အဲ့လေးချက်ကိုဟိုကန့်ညီအောင်နာမည်လေး channel name လေးပေးမယ်ဆိုလို့ရှိရင်အလွယ်လူနဲ့ audience တွေရလွယ်မှာဖြစ်ပါတယ်တူးလွယ်မှာဖြစ်ပါတယ်ကို channel က subscriber တွေ watch တွေ view တွေများများရဖို့ဆိုရင်ကိုယ့်ရဲ့ name ပြည့်ရွေးချယ်မှုနဲ့လည်းအများကြီးသက်ဆိုင်ပါတယ်ဒါကြောင့်မို့လို့ကိုကဒီ YouTube channel တိစပြီးလှုပ်လှုပ်တော့မယ်ဆိုတော့ရှင် channel name တွေဘာတွေမပေးခင် channel မတိစောက်ခင်ကတည်းကကိုတင့်လျော်တဲ့ name ပဲတခုကိုကိုကရွေးချယ်ထားတယ်မှာအဲ့လိုမျိုးရွေးချယ်ဖို့အတွက်ဆိုလို့ရှိရင်ဘလို့အချက်တွေနဲ့ကန့်ညီရမယ်ဆိုလို့ရှိရင် number 1ကိုစိတ်ဝင်စားတဲ့နယ်ပဲဖြစ်ရမယ်နံပါတ်2ကိုကျွမ်းကျင်တဲ့နယ်ပဲဖြစ်ရမယ်နံပါတ်3ကိုရည်ရှည်လုပ်နိုင်မယ်နယ်ပဲဖြစ်ရမယ်ဘာကြောင့်လဲဆိုလို့ရှိရင်ကိုစိတ်ဝင်စားတဲ့နယ်ပဲဆိုလို့ရှိရင်ကိုကအဲ့ဒီဟာတွေကိုရေးဗီဒီယိုတွေကိုများများလုပ်နိုင်မှာမဟုတ်ဘူးရည်ရှည်လုပ်နိုင်မှာမဟုတ်ပါဘူးကိုစိတ်ဝင်စားတဲ့ကြောင့်မလို့ဒီနည်းနည်းလေးအဆင်မပြေရနဲ့အားရော့သွားနေတယ်ပေါ့နော်ပြီးတော့ YouTube က YouTube ရဲ့သဘောသဘာဝကလည်းဒီ Facebook လို့ဘာလို့နဲ့မတူဘူးပေါ့နော် Facebook မှာဆိုလို့ရှိရင်လူတစ်ယောက်ကကိုယ့်ဗီဒီယိုကြိုက်တယ်ဆိုလို့ရှိရင်သူက share လိုက်တယ် share ပြီးသွားပြီဆိုရှင်နောက်သူအထက်မှာရှိတဲ့ friends တွေကလည်းကြိုက်တာနဲ့ share တယ် share ဖြည်းဖြည်းနဲ့ပြန်လာလဲတယ်ပေါ့နော် YouTube ကကြတော့အဲ့လိုမျိုးတိုက်ရိုက်သူ share လို့မရဘူးတခြား platform မှာပဲသွား share ကြအောင်လို့ subscriber တက်တာနှေးတယ်ပေါ့ဒါကြောင့်မို့လို့ကိုကကကို channel ကိုအာဒီကို channel မှာတင်တဲ့ video နဲ့ပတ်သက်ပြီးတော့စိတ်ဝင်စားတဲ့ level မဟုတ်ဘူးဆိုလို့ရှိရင် video ဖန်တီးတဲ့နေရာမှာလည်းနည်းနည်းပြင်နိုင်တယ်နောက်က subscriber အတက်နှေးတဲ့နေရာမှာလည်းနည်းနည်းပြင်နိုင်ပေါ့နော်နောက်တစ်ခုကတော့ကိုကစိတ်ဝင်စားတော့ညာလဲမကျွမ်းကျင်လို့ရှိရင်အဲ့ video ဖန်တီးတဲ့နေရာမှာခက်ခဲပါကိုကျွမ်းကျင်တဲ့ဟာမျိုးဆိုရင်တော့မြန်နေပါဘူး။ဥပမာကိုကအချက်ပြုတ်ကျွမ်းကျင်နေဆိုရင်အချက်ပြုတ်နဲ့ပတ်သက်တဲ့ဗီဒီယိုတွေဖန်တီးရတာလွယ်ကူမယ်။အချက်ပြုတ်မကျွမ်းကျင်မဲနဲ့အချက်ပြုတ် line ကိုတင်ရင်နေဆိုရင်တော့အဲ့ဒါခက်ခဲမယ်။ခက်ခဲတယ်ဆိုရင်ကိုကဗီဒီယိုမတင်နိုင်ဘူး။ဗီဒီယိုမတင်နိုင် subscriber တွေ watch တွေလည်းများများရမှာမဟုတ်ဘူး။ဒါဆိုရင် channel ကမအောင်မြင်နိုင်ပါဘူး။နောက်တတိယတစ်ချက်ကတော့ကိုလက်စိတ်ဝင်စားတယ်ကျွမ်းလဲကျွမ်းကျင်တယ်။ဒါပေမဲ့ဗီဒီယိုဖန်တီးဖို့အတွက်ကိုကခက်ခဲတဲ့အခြေအနေဖြစ်နေတယ်ဆိုလို့ရှိရင်အဲ့ဒီ channel ကိုအဲ့ဒီ channel မျိုးဗီဒီယိုမျိုးစာရေးတင်ဖို့ခက်ခဲပါလေ။ဥပမာအားဖြင့်ဆိုရင်ကိုကခီးသွားတဲ့အကြောင်းကိုစိတ်ဝင်စားတယ်။အဲကိုကခီးသွားတာလဲဝါသနာပါတယ်။ခီးသွား blog တွေဗီဒီယိုတွေရိုက်ရတာလဲကြိုက်တယ်ကျွမ်းတယ်။ဒါပေမဲ့လည်းဒီအခြေအနေတွေပါနော်။ကိုကခီးမသွားနိုင်တဲ့အခြေအနေကြောင့်ကြောင့်ရှိနေမယ်။ကိုရဲ့အလုပ်ကြောင့်တော့လကောင်မိသားစုအခြေအနေကြောင့်မလကောင်မသွားနိုင်တဲ့အခြေအနေမျိုးရှိမယ်ဆိုလို့ရှိရင်ဒီရေရှည်မှာခီးသွားဗီဒီယိုတွေဆက်ပြီးတော့တင်နိုင်မှာမဟုတ်ဘူး။ဒါကြောင့်မို့လို့ YouTuber အနေနဲ့ဒီဗီဒီယိုပုံမှန်တင်သွားနိုင်ဖို့ဆိုရင်ဗီဒီယိုဖြန့်တီးနိုင်ဖို့ဗီဒီယိုတင်သွားနိုင်ဖို့ဆိုရင်အဲ့ဒီအချက်၃ချက်နဲ့ကန့်ကြည့်လို့ပါမယ်။နံပါတ်၁စိတ်ဝင်စားတဲ့ level ဖြစ်ရမယ်။နံပါတ်၂ကျွမ်းကျင်တဲ့ level ဖြစ်ရမယ်။နံပါတ်၃ကိုရေးရှည်လုပ်နိုင်တဲ့ level မျိုးဖြစ်ဖို့လိုပါတယ်။ဒါမှသာကိုကမှန်မှန်လုပ်နိုင်တဲ့တစ်ချက်တကြောင်မို့လို့ YouTube မှာကိုရဲ့ပြည်သက်တွေဖြစ်နေတိုးလာမှာဖြစ်တယ် subscriber တွေများများရလာမှာဖြစ်တယ် watch hour တွေ view တွေလည်းများရလာမှာဖြစ်ပါတယ်။ကိုယ့်ရဲ့ YouTube channel က watch hour တွေ view တွေ subscriber တွေများများရဖို့ဆိုရင် channel customization ကလည်းအရေးကြီးပါတယ်။ဒါကိုကျွန်တော်လက်တွေ့လေးပြပါမယ်။အရင်ဆုံးကျွန်တော်တို့ YouTube ဒီ Creator Studio တွေကဒီအောက်ဖက်လေးနည်းနည်းဆွဲလိုက်ပါနော်။ဒီ Audio Library ရဲ့အပေါ်မှာ customization သာရှိပါတယ်။အဲ့မှာဆိုလို့ရှိရင်အဲ့လေးတစ်ချက်နှိပ်လိုက်ပါ။နှိပ်လိုက်ပြီဆိုလို့ရှိရင်ဒီအပေါ်ဆုံးမှာ layout ရဲ့ branding ရဲ့ basic info ပဲရှိပါတယ်။ဒီဟာတွေကိုကျွန်တော်တို့ပြပြဝဝလေးသူဒီထည့်လို့ရတာလေအကုန်လုံးထည့်ထားမယ်ဆိုလို့ရှိရင်ပို့ပြီးတော့ကောင်းပါတယ် YouTube ရဲ့သဘောပါဝါကသူ့ရဲ့စီမင်းစည်းကမ်းတွေလိုက်နာတယ်ဒါမှမဟုတ်လို့ရှိရင်သူ့ရဲ့ function တွေကိုအကောင်းဆုံးတုံးချနိုင်မယ်ဆိုရှင်သူကကြီးစုသူတွေရှိများများဖြန့်ပေးတယ်များများဖြန့်ပေးရကြမလို့များများမြင်နိုင်မယ် view တွေ subscriber တွေ watch hour တွေများများရမှာဖြစ်ပါတယ်အဲ့တော့အရင်ဆုံးပထမဆုံး layout ထဲမှာဆိုလို့ရှိရင်ကျွန်တော်ဒီမှာဘာထည့်လို့ရနိုင်လဲဆိုရင်ဥပမာပထမဆုံးအပေါ်မှာဆိုလို့ရှိရင် channel trailer ထည့်လို့ရတယ်ဒီမှာ channel trailer for people who haven't subscribed เนาะအဲဒီမှာကို channel နဲ့ပတ်သက်တဲ့မိတ်ဆက်တဲ့ video လေးထည့်ထားလို့ရပါတယ်ဒါကျွန်တော်လည်းဒီမှာလောလောဆယ်မထည့်ရသေးတယ်မဟုတ်ဘူးเนาะအစားထည့်တာရှိတယ်ဒါပေမဲ့ပိုကောင်းတဲ့ trailer လေးထည့်ခြင်းလို့ကျွန်တော်အခုလောလောဆယ်ခဏချိုးထားဖြစ်ပြီးတော့ features video ပေါ့เนาะ for returning subscriber ပေါ့ကို channel ကိုအဲနောက်တစ်ခါဒုတိယချင်းနဲ့တတိယချင်းပြန်ပြီးလာပြီးတော့ကြည့်ဖို့အတွက်ဆိုလို့ရှိရင်ကိုကအဲ့ဒီလူတွေကိုဘယ်လိုမျိုးဗီဒီယိုတွေကြည့်စီခြင်းလဲကြည့်စီခြင်းတဲ့ဗီဒီယိုတွေကိုဒီမှာ
ဒီနေရာမှာ features နေရာမှာထည့်ထားလို့ရတယ် features video နေရာမှာထည့်ထားလို့ရတယ်အဲ့လိုထည့်ထားလို့ရတယ်နောက်တစ်ခုကကြတော့ဒီအောက်မှာဝက်သူကရွေးချယ်ကြရေးပေးထားတယ်ပေါ့နော်ဥပမာအားဖြင့်ဆိုလို့ရှိရင်ဒီမှာ feature section နေရာမှာဒီမှာ add section ဆိုတာရှိအဲ့ဒါလေးကိုနှိပ်ထားလိုက်နှိပ်ပြီးသွားလို့ရှိရင်ကိုကဘလူးဟာမျိုးတွေဒီနေရာမှာပြထားပြီးမယ်ပေါ့နော်ဥပမာကျွန်တော် playlist တစ်ခုပေါ့နော် playlist ကိုပြထားမယ်အဲ့ဥပမာ single playlist ကိုနှိပ်လိုက်မယ်ဥပမာအာဒီမှာ YouTuber များအတွက်အကူအညီဆိုတဲ့ဟာလေးကျွန်တော်ထည့်ထားလိုက်မှာပေါ့နော်ဒါဆိုလို့ရှိရင်ကို channel ကိုလာပြီးတော့ကြည့်တဲ့သူကဗီဒီယိုကိုကြည့်တဲ့သူကအာဒီမှာတင်ထားတဲ့ဗီဒီယိုတွေကိုအလွယ်တကူမြင်နိုင်မှာဖြစ်တယ်နောက်ကသူတို့အတွက်အသုံးတည့်မဲ့ဟာမဲ့တည်သွားရဆိုလို့ရှိရင်သူတို့ကကို channel ကို subscribe လုပ်မှာဖြစ်တယ်နောက်ကကြတော့သက်ဆိုင်ရာဗီဒီယိုလည်းဆက်ပြီးတော့ကြည့်ချင်မှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဒီမှာလည်းကျွန်တော်တခါလေးနည်းနည်းထည့်ပြီးကြောင်းညာချင်ပါတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့မှာ YouTube ကျွန်တော် channel ရဲ့ဒီ MP Chance ဆိုတဲ့ channel လေးရဲ့ဗီဒီယိုဒီ channel ထဲမှာပေါ့နော် YouTuber များအတွက်အကူအညီဆိုပြီးတော့ playlist တစ်ခုရှိပါတယ်အမဗီဒီယို5ဘောက်လောက်ကြည့်ပြီဆိုလို့ရှိရင်အဲ့ဒီလုပ်ငန်းစဉ်တွေကိုတပတ်ပတ်သွားလိမ့်မယ်ကျွန်တော်နောက်ထပ်ဗီဒီယို6ခု8ခု31ကတော့အကျိုးရှိစေမဲ့ဗီဒီယိုတွေပေါ့နော်အသုံးပြုနည်းတွေဒါတွေကိုကျွန်တော်ကျတို့ဒီနေ့တင်ပြထားဖြစ်ပါတယ်ဟုတ်ပြီဒါနမူနာပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်အဲ့လားလေးရွေးချယ်လိုက်ပြီးသွားလို့ရှိရင်နောက်တစ်ခုထပ်တင်ထည့်လိုက်မှာပေါ့အဲ့မှာထည့်လို့ရတယ်အများကြီးထည့်လို့ရတယ်ကျွန်တော်နောက်ထပ်ပါဆိုလို့ရှင် Google နဲ့တဆိုင်နေဟာကြီးကျွန်တော်ထည့်မယ်အဲနောက်တစ်ခါဘာထပ်ထည့်အောင်လဲဆိုလို့ရှင် Facebook နဲ့ပတ်သက်တာလေးထပ်ထည့်မယ်အဲ့မှာ single playlist ပေါ့နော်ကြိုက်တာထည့်လို့ရတယ်အဲ့မှာ Facebook နဲ့ပတ်သက်တဲ့အာထပ်ထည့်မယ်ဒီမှာ add section ကိုနှိပ်လိုက်ပြီဆိုလို့ရှင်ပေါ့နော်ဒီမှာ video ထည့်မလားအဲဒီ popular video ထည့်မလား live now ကြိုက်တာအကုန်ထည့်လို့ရတယ်ပေါ့နော်ကျွန်တော်ကတော့ single playlist တွေပဲတော့ထည့်ထားအောင်မယ်အဲနောက်တစ်ခါပါထည့်ရင်ကောင်းမလဲအဲထားပါတော့သူတရတဟာလီပေါ့နော်ဒါလေးတွေကိုကျွန်တော်ထည့်ထားလိုက်မှာနော်ထည့်ထားပြီးသွားပြီဆိုလို့ရှိရင်ဒီမှာဗီဒီယိုတွေပေါ်နေပြီတက်ဆိုင်ရာ playlist တွေလိုက်ဗီဒီယိုတွေပေါ်နေပြီပေါ့နော်အဲဆိုရင်ကို channel ကိုဝင်ကြိုက်ထားတဲ့ဒီဗီဒီယိုတွေကိုသူတို့လွယ်လွယ်ကူကူနဲ့တွေ့နိုင်မယ်စိတ်ဝင်စားတဲ့ဗီဒီယိုတွေကိုတက်ဆိုင်ရာ playlist လိုက်လွယ်လွယ်ကူကူနဲ့ကြည့်နိုင်မှာဖြစ်တယ်ဒါကြောင့်မလို့ဒီဟာကအသုံးတည့်ရပါပြီးသွားလို့ရှိရင်တော့ publish ကိုနှိပ်လိုက်ပါနော်အဲ့ဒါလည်းရေးကြည့်တဲ့အခါကျရင် publish မနှိပ်ပဲဆိုလို့ရှိရင်ပြန်ထွက်သွားတာမျိုးရှိတယ်ပေါ့နော်ဒါကတော့ channel customization ရဲ့၄ရောက်ထဲမှာလုပ်လို့ရတဲ့အခြေအနေဖြစ်ပါတယ်နောက်တစ်ခုကတော့ branding ပါဒီအပေါ်ဆုံးမှာ branding ပါနော် branding ကိုနှိပ်လိုက် branding ကိုနှိပ်လိုက်ပြီဆိုရှင် तू ကဒီနေရာမှာဒီ profile picture တို့ banner image တို့ထည့်လို့ရတယ်ပေါ့နော်ဒါရီကလည်းအရေးကြီးပါတယ်ကျွန်တော်စောစောကပြောထားသလိုပဲ YouTube ကကို channel YouTube ကသူတို့ရဲ့ဒီ functions တွေကိုအကောင်းဆုံးသုံးချနိုင်တဲ့သူစီးမင်းစကန်တွေကိုလိုက်နာတဲ့အရာတွေကိုသူကများများဖြန့်ပြီးတာဖြစ်တာဒါကြောင့်မို့လို့ကိုကဒါတွေကိုအကောင်းဆုံးသုံးချနိုင်ဖို့ထိရောက်ပါတယ်ဥပမာအားဖြင့်ဆိုလို့ရှိရင်ဒီမှာဒီကျွန်တော် profile picture ပေါ့နော်ဒီမှာ MP chance site ဓာတ်ကြီးတင်ထားတယ်ဒါဆိုလို့ရှိရင် subscriber အနေနဲ့လည်းဒီ logo လေးကိုမြင်လိုက်တာနဲ့ကို channel ကတင်တဲ့ video မှန်းတန်းတည်မယ်ပေါ့နော်ဒါဆိုရင်ကို channel ရဲ့ video ကောင်းမှန်းတည်ရဆိုလို့ရှိရင်သူတို့ကဒီဟာလေးကိုမြင်လာတဲ့သူတို့ကြည့်မှာပေါ့နော်အဲ့ဒါက banner image ပေါ့နော်နောက်တစ်ခုကကြတော့ဗီဒီယိုရဲ့ watermark watermark ကလည်းပဲကျွန်တော်တို့ဗီဒီယိုတပုတ်ချင်းတပုတ်ချင်းစီတိုင်းမှာလိုက်ပြီးတော့ဒီ watermark ကိုထည့်နေကြအောင်လို့ဘူးဒီသူက auto အနေနဲ့ဒီ watermark ဒီညမှာ watermark ထည့်ပြီးထားတယ်ဆိုလို့ရှိရင်တခါတည်းဒီခုဗီဒီယိုရဲ့အောင်လေးပါနော်အခုကျွန်တော်ဆိုလို့ရှိရင်ဒီကျွန်တော်ဗီဒီယိုရဲ့ဒီ out down လေးပါပေါ်နေလိမ့်မယ်နော်ဗီဒီယိုလေး out down လေးပါဒီလိုပုံစံမျိုးလေးပေါ်နေပါလိမ့်မယ်ဒီမှာနော်အဲကြည့်မယ်နည်းနည်းသူကအရှင်လေးပေါ့နော်နည်းနည်းပါပါမကလုတ်ဒီဘိုင်းနဲ့လဲလို့ရှင်ကျင်းချင်းလိုချင်ကျေလို့သူကနေရာလေးပြောင်းပြီးဒါကဗီဒီယို editing နဲ့မှထည့်ထားတာမဟုတ်ဘူးကိုယ့်ရဲ့ဗီဒီယိုကိုဒါ auto ဒီ automatic ဖြည့်ထည့်ပြီးထားအောင်နော်အဲ့မှာသူက end of ဒီမှာရွေးသုံးစရာရွေးချယ်စရာသုံးမှုရှိတယ်ဗီဒီယိုအဆုံးမှာထည့်မလားဒါမှမဟုတ်ရှင်လေကိုယ့်ကိုတင့်ကြိုက်တဲ့နေရာမှာထည့်မလားအစလည်းဆုံးပါနော်ကိုယ့်ကိုရွေးချယ်ပြီးထည့်မလားဒါမှမဟုတ်ရှင်လေ entire video ပေါ့နော်ဗီဒီယိုတစ်ပုဒ်လုံးမှာထည့်မလားကျွန်တော်ကတော့ entire video ကိုရွေးထားပါနော်ဟုတ်ပါပြီနောက်တစ်ခုကတော့basic info ဖြစ်ပါတယ် basic info မှာဆိုရှင်ပထမဆုံး channel name ရှိတယ်နောက်ခါကြတော့ချင်း channel ရဲ့ handle ရှိတယ်အဲဒီ handle လေးကလည်းအရေးကြီးပါတယ်เนาะဘာကြောင့်လဲဆိုလို့ရှင်ကို channel ကိုကို channel ရဲ့ video ကိုအဲကို channel ကိုဒီ YouTube မှာ share ဖို့အတွက်ဆိုလို့ရှင်ဒီ handle လေးကိုထည့်ထားပေးခြင်းအပြင်အဲဘယ်သူနဲ့မှလည်းမှားကြမရှိတော့ဘူးနောက်ခါကြတော့လွယ်လွယ်ကူကူနဲ့လည်း share နိုင်မှာဖြစ်ပါတယ်အရင်တော့ဆိုရင်ဒီ YouTube channel handle ကိုဟို YouTube ကစပြီးတော့မထည့်ခင်တော့မှာဒီ functions ကိုမထည့်ခင်တော့မှာဆိုလို့ရှိရင်ကျွန်တော်တို့က YouTube link နေနဲ့ share ရတယ်ပေါ့နော် link နေဆိုတော့မှတ်ရတာခက်တယ်ဒီမှာဆိုလို့ရှိရင်ကိုယ့်ရဲ့ handle name လေးနဲ့ထားတဲ့တကြောင်မလို့အလွယ်တကူရိုက်ရှာလုံးနေရတယ်ပေါ့နော်ဒါဆိုလို့ရှိရင်လည်းကျွန်တော်ဆိုလဲ MP Chance ဆိုပြီးကိုယ့် channel name လေးကို handle ပေးထားရပါတော့
video description မှာကိုဘယ်လိုဗီဒီယိုမျိုးလေးတွေတင်ပါလဲကို channel ကဗီဒီယိုမျိုးတွေတင်ပါလဲဆိုတော့ဒီမှာထည့်ထားပြီးလို့ရတယ်နောက်တစ်ခါကျတော့အောက်မှာ channel URL ပါညာရှိမှာပေါ့နော်နောက်တစ်ခါကျတော့ link နေပါလေဒီမှာထည့်ပြီးတော့ share လို့ရသေးတယ်ဥမာအပြင်ဆိုလို့ရှိရင်ကျွန်တော်ကဒီမှာ MFT Myanmar for Tourists ဆိုတဲ့ဒီ channel လေးတစ်ခုပေါ့နော်ကျွန်တော် English channel လေးတစ်ခုကျွန်တော်YouTube မှာစပြီးတော့တင်ထားတယ် channel message လေးပေါ့နော်ဒါကတော့ခီးသွားတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီဒီဗီဒီယိုလေးတင်ပေးဖို့ပေါ့เนาะဒါ channel အသေးတခုတိစောက်ထားပါအဲ့ဒီ channel တိစောက်တာကိုလည်းကျွန်တော်ရှေ့ကပထမဆုံးပြောခဲ့တဲ့ channel name နေအဲဘယ်လိုတိစောက်ရလဲဆိုတော့ channel name ဘယ်လိုပေးရလဲဆိုတော့ဟာအချက်တွေနဲ့ကျွန်တော်ကိုက်ညီပြီးတော့ကျွန်တော်ပေးထားတာဖြစ်ပါတယ်ဒါကြောင့်မလို့ဒီမှာ MFT Myanmar for Tourists ဆိုတာရိုက်ချလိုက်တာနဲ့ကျွန်တော် channel ကိုဗီဒီယိုထဲတပုတ်ထဲပဲတင်ထားပြီးမှအဲ့ channel name ပဲတန်းပြီးတော့ပေါ်ပါလိမ့်မယ်เนาะအဲ့နီးလေးကအသုံးတည်ပါတယ်နောက်တစ်ခါ contact info ပေါ့เนาะ contact info ရဲ့နေရာမှာတော့အကြောင်းတစ်ခုခုနဲ့ကိုယ့်ရဲ့ channel လေးကိုကြော်ညာထည့်ချင်တာပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်လေကိုယ်နဲ့ပူးပေါင်းချင်တာပဲဖြစ်ဖြစ်အဲတင့်ညော်တဲ့ဒီဘယ်လိုပဲဖြစ်ဖြစ်ပေါ့နော် YouTube ကနေပဲပေးပို့တဲ့ဒီ email ပဲဖြစ်ပေါ့နော်ဒါမျိုးတွေကိုအကြောင်းကြားတာတွေကိုလက်ခံဖို့ဆိုလို့ရှင်ဒီနေရာမှာကိုယ့်နဲ့ info လေးထည့်ပြီးထားလိုက်လို့ရပါတယ်ဒီအောက်လေးမှာပေါ့နော်ကျွန်တော်မပြတော့ပါဘူးအဲ့မှာ email လေးစာလေးထည့်ပြီးထားလို့ရတယ်ဒါဆိုလို့ရှင်ကိုယ့် channel နဲ့ပတ်သက်လို့ဘယ်လိုအကြောင်းအရာပဲเออเสร็จแล้วเราတို့ရှိဖို့အလွယ်တကူအီးမေးလ်ရောက်မှာဖြစ်ပါတယ်ဒါကြောင့်မလို့ဒီ channel customization ကလည်းအရင်အရေးကြီးပါတယ်ဒီထဲမှာပြပြဝါဖြည့်ထားခြင်းအပြင်ကိုယ့်ရဲ့ subscriber တွေကကိုယ့်ဘော်ယုံကြည်မှုရှိမယ် subscribe မလုပ်ရသေးတဲ့သူတွေကလည်းကိုယ့် channel ပေါ်မှာယုံကြည်မှုများရှိမယ်ပြီးတော့နောက်တစ်ခါကျတော့ YouTube ကိုယ်တိုင်ကလည်းကိုယ့် channel ရဲ့အချက်လက်ပြည့်စုံမှုပေါ်မှာသူတို့ကအတိအမှတ်ပြင်နေနေကိုယ့် channel ကိုဗီဒီယိုတွေကိုများများဖြန့်ပြရပါတော့ subscriber များများရအောင်သူတို့ကလည်းအကူအညီပေးပါလိမ့်မယ်ကိုယ့်ရဲ့ YouTube channel က subscriber တွေ watch hour တွေ view တွေမြင်မှရဖို့ဆိုရင်နောက်ထပ်အရေးကြီးတစ်ချက်ကကိုယ့်ရဲ့ video တင်တဲ့ပုံစံဖြစ်ပါတယ် video ဒီ schedule ပေါ့နော်တင်ရတဲ့ပုံစံဖြစ်ပါတယ်ဥပမာအားဖြင့်ဆိုလို့ရှိရင်ကိုကတပတ်ကို video တပုတ်တင်နိုင်မယ်ဆိုရင်တပတ်တပုတ်ကိုမှန်မှန်လေးတင်သွားပေးပါတစ်လတပုတ်ပဲတင်နိုင်မယ်ဆိုရှင်တစ်လတပုတ်ကိုမှန်မှန်လေးတင်သွားပေးပါအဲ့တစ်လတပုတ်မှန်မှန်တင်တဲ့ဟာလည်းပဲသူ့ရဲ့ရက်နဲ့ပေါ့နော်မှန်မှန်လေးတင်သွားတာပိုကောင်းပါတယ်ဥပမာအားဖြင့်ကိုကဒီတစ်ပတ်တောက်ကြာနေမှာတင်မယ်ဗီဒီယိုတစ်ပုတ်တင်မယ်ဆိုရင်နောက်တစ်ပတ်တောက်ကြာနေမှာဗီဒီယိုတစ်ပုတ်တင်နောက်တစ်ပတ်တောက်ကြာနေမှာဗီဒီယိုတစ်ပုတ်တင်ဒီလိုမျိုး consistency ရှိရှိပေါ့နော်တင်သွားနိုင်မယ်ဆိုရင် YouTube ရဲ့ဒီ algorithm ကအလုပ်လုပ်တာကပိုပြီးတော့ကောင်းတယ်နောက်ခါကျတော့သူက consistency ရှိရတဲ့ကြောင့်မလို့ဖြန့်ပေးတာလည်းများပါတယ်ဒါကြောင့်အဲ့လိုမျိုးတင်သွားပေးမယ်ဆိုလို့ရှိရင်သူကဒီ suggested video တွေအနေနဲ့ရောအဲ့လိုမျိုးပြည့်တဲ့ရှိကိုဖြန့်ပြီးတယ်ဖြန့်ပြီးတဲ့ကြောင့်မလို့လူများများမြင်တယ်ပေါ့နော်များမြင်တဲ့တကြောင်မလို့ကြည့်ရှုတဲ့နှုန်းပိုများလာတယ် subscriber တွေပိုများလာတယ် watch hour view တွေပိုများလာမယ်အဲ့လိုမဟုတ်ဘဲနဲ့ကိုကတင်ရင်တို့တင်တဲ့ဒီတစ်ပတ်နှစ်ပုတ်သုံးပုတ်တင်တဲ့နောက်တစ်ပတ်ကျတစ်ပုတ်တင်တဲ့နောက်တစ်ပတ်အစင်ပြေးတဲ့ရက်ကျတော့များများတင်လိုက်တယ်အစင်မပြေးရင်မပြေးလို့ရက်ထားလိုက်တယ်အဲ့လိုမျိုးဆိုလို့ရှိရင်တိတ်မကောင်းပါဘူးဒါကြောင့်မလို့ consistency ရှိရှိနေပေါ့နော်တင်သွားတာကောင်းပါတယ်ဒါကြောင့်မလို့ကိုကဘူးလေးလုံးနိုင်မယ်ဆိုလို့ရှိရင်လေဥမာကိုကနှစ်ပတ်မှတစ်ပုတ်လုံးနိုင်မယ်ဆိုရင်နှစ်ပတ်တစ်ပုတ်ကိုမှန်မှန်လေးတင်သွားပါတော့ဥမာဒုတိယဒီတစ်ပတ်စနေနေ့တင်တယ်နောက်တစ်ပတ်ကျော်မယ်နောက်တတိယစနေနေ့တင်မယ်နောက်တစ်ပတ်ကျော်မယ်နောက်ပြင်စမစနေနေ့တင်မယ်ပေါ့နော်အဲအဲ့မှာအချိန်ကိုပါတိကျလို့ရှိရင်ကိုကောင်းတယ်ဥမာည9နာရီဆိုလေည9နာရီတိတိပုံမှန်တင်ပေါ့နော်ဒါဆိုလို့ရှိရင်သူကတကယ့်ကိုပုံမှန်ရှေ့ကျူးလေးနဲ့တင်သွားပြီးတဲ့ဖြစ်တဲ့ကြောင့်မို့လို့ YouTube ရဲ့ algorithm ကအလုပ်လုပ်ပြီးတာပို့ပြီးတော့ကိုကောင်းပါတယ်ဒါကြောင့်မလို့ကိုလုံနိုင်မဲ့ပမာဏကိုပဲမှန်မှန်လေးတင်လာတာကောင်းပါတယ်။အလုတ်တင်းအစင်ပြင်းပြေသလိုမြန်မာတင်လိုက်အစင်မပြေရင်ရက်ထားလိုက်အဲ့လိုမျိုးဆိုလို့ရှိရင်သူကတိတ်ပြီးတော့မပြန့်အောင်ပေါ့နော်။ဒါကြောင့်မလို့ပြန့်နေတယ်ဆိုလို့ရှိရင်အဲ့လိုမှန်မှန်လေးတင်လာပေးပါ။ဖြစ်နိုင်လို့ရှိရင်တော့ schedule နဲ့တင်ပြတာကောင်းပါပေါ့နော်။အခုကတခါလဲဗီဒီယိုကို good တင် good upload လုပ်ပြီးတော့ good တခါလဲ publish လုပ်ရလို့ရှိရင်တိတ်မကောင်းပါဘူး။အဲ့တော့သူနေ့ရက်နဲ့အချိန်နဲ့ schedule လေးဆွဲထားပြီးတော့မှန်မှန်လေးတင်ထားလိုက်လို့ရှိရင်သူကသူကိုမအားနေမှာအဲ့ဗီဒီယိုကတော့သူတင်ပေးသွားလိမ့်မယ်ပေါ့နော်အဲ့လိုမျိုးတင်သွားတာကိုကောင်းပါတယ်ကိုရဲ့ YouTube channel က subscriber တွေ view တွေ watch hour တွေများများရဖို့အတွက်ဆိုလို့ရှိရင် video content ကောင်းဖို့လိုသလိုဗီဒီယိုရဲ့ quality ကောင်းဖို့လည်းလိုပါတယ်ဒါကြောင့်မလို့ video quality ကောင်းဖို့ဆိုလို့ရှိရင်ဒီ video ဖန်တီးတဲ့ပစ္စည်းတွေကလည်းကောင်းလို့ရှိရင်ပို့ပြီးတော့အဆင်ပြေပါတယ်ဥပမာအဖြစ်ဆိုလို့ရှိရင် camera ကောင်းကောင်းသုံးမယ်ဒီ stabilizer တွေဒီအတန်းအတွက်ဆိုလို့ရှိရင် microphone ကိုပေါ့နော် microphone ကောင်းကောင်းသုံးမယ်အဒီမီအတွက်ဆိုလို့ရှိရင် lighting တွေပေါ့နော်ကိုလိုလိုချိန်လို့ရတဲ့ဟာမျိုးလေးတွေသုံးမယ်နောက်ခါကျတော့ဒီ background တွေဘာတွေလိုအပ်သလိုပြောင်းဖို့အတွက်ဆိုရင် green screen တွေဘာတွေသုံးလို့ရတယ်နောက်ခါကျတော့ video editing software တွေအစားကိုတကယ်ကောင်းကောင်းလေးသုံးနိုင်မယ်ဆိုရင် video quality ကလည်းပိုကောင်းလာမှာဖြစ်ပါတယ်ဒါ
ဒါကြောင့်မလို့ဘတ်ဂျက်အဆင်ပြေမယ်ဆိုလို့ရှိရင်ကိုက YouTube မှာတကယ်လဲဒီဗီဒီယိုတင်ပြီးတော့အလုပ်လုပ်ရှင်နေဝင်ငွေချနေဆိုလို့ရှိရင်အဲ့ဒီပစ္စည်းတွေတည်းလဲမနှမျောနေမှာဟုတ်ဒါပေမဲ့ဒီဗီဒီယိုတွေဒီပစ္စည်းတွေမရှိလို့ဟိုဗီဒီယိုဆက်လုပ်ရဘူးလို့လည်းမဟုတ်ဘူးကျွန်တော်အဲ့ဒီဘာမှဒီလိုပစ္စည်းတွေမရှိတဲ့သူတွေတည်းလဲအပြေစကားပြောရှင်ပါတယ်အဲ့ဒါကတော့ကိုရှိတဲ့ပစ္စည်းနဲ့ပေါ့နော်အဲအတန်းနိုင်ဆုံးအသင့်လျော်ဆုံး quality ကောင်းအောင်လေးလုပ်ပြီးပေါ့နော် quality ကောင်းလို့ရှိရင်တော့ subscriber ပို့ပြီးတော့ရလွယ်မယ် view တွေ watch hour တွေညံ့ညားလေးရနိုင်မှာအဲ့တော့ budget အဆင်ပြေတဲ့သူတွေကတော့ဒီလိုပစ္စည်းမျိုးတွေကိုရင်းနှီးမြှုပ်နှံနေပါတယ် budget အဆင်မပြေတဲ့သူကတော့ကိုကရှိတဲ့ပစ္စည်းနဲ့အကောင်းဆုံးအသင့်လျော်ဆုံးဖြစ်အောင်ပြည့်ချက်ပြီးတော့လုပ်ရမှာဖြစ်ပါတယ်ကို YouTube channel မှာ subscriber တွေ view တွေ watch hour တွေညံ့ညားရဖို့အတွက်နောက်ထပ်အရေးကြီးတဲ့အချက်ကတော့YouTube thumbnail ဖြစ်ပါတယ်เนาะ YouTube မှာဖြစ်ဖြစ် Facebook မှာဖြစ်ဖြစ်ဒီ video thumbnail ကအရင်အရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုရင်ဒီ video ရဲ့ content ကောင်းခြင်းမကောင်းခြင်း quality ကောင်းခြင်းမကောင်းခြင်းရဲ့ video ကိုဝင်ကြည့်မှာအာဒီပရိသတ်ကသိမှာဖြစ်တယ်။ဒါပေမဲ့အရင်ဆုံးဒီကိုယ့်ရဲ့ပရိသတ် audience ဒီမြင်နိုင်တာကတော့ဒီ thumbnail ဓာတ်ပုံပေါ့เนาะ thumbnail ဓာတ်ပုံကိုသူတို့ကမြင်တာမျိုးဖြစ်တယ်။ဒါကြောင့်မို့လို့ဟို thumbnail ကိုဒီ digital ကောင်းကောင်းမွန်လေးလုပ်ဖို့လိုတယ်။တချို့ကြတော့ video က content ကတော့မကောင်းဘူး quality ကမကောင်းဘူးဒါပေမဲ့thumbnail ကစိတ်ဝင်စားစရာကောင်းတဲ့တချို့လိုအဲ့ဒီ video ကိုဝင်ကြည့်တာမျိုးရှိတယ်။တချို့ကြတော့ video quality ကကောင်းတယ် content နေရာလည်းကောင်းတယ်ဒါပေမဲ့ thumbnail ကိုဒီ digital မလုပ်တဲ့တချို့လိုလူတွေကစိတ်ဝင်စားမှုနည်းပြီးတော့ဝင်မကြည့်ဘူးဝင်မကြည့်တဲ့တချို့လို subscriber တွေ watcher တွေ view တွေများများမရဘူးပေါ့နော်။ဒါကြောင့်မလို့ဒီ video thumbnail ကိုလည်းဒီ digital ပြင်ဖို့လိုပါတယ်။ဒါဆိုရင်ဗီဒီယိုတမ်းလေးပြင်ဖို့အတွက်အဓိကအဖြစ်တော့ဘလို့အချက်တွေနဲ့အဲစဉ်းစားရမလဲဆိုလို့ရှိရင်တမ်းလေးထဲမှာထည့်မဲ့ဓာတ်ပုံပေါ့နော်ဓာတ်ပုံကလည်းစိတ်ဝင်စားစရာပုံစံမျိုးနောက်တစ်ခါကျတော့ဒီစာပေါ့နော်တိုက်တယ်ဖြစ်ခြင်းလည်းဖြစ်မယ်ကိုရေးထားတဲ့စာပေါ့နော်စာအရေးကြီးတယ်နောက်ကအဲ့စာကိုဒီတုံးတဲ့ဖောင့်ရဲ့ဖောင့်ပုံစံပေါ့နော်စလုံးပုံစံလေးတွေတချို့ဆိုရင်လှလှလေးတွေရေးတယ်တချို့ကျလည်းအဲဒီလှလှပပလေးတွေမတုံးတတ်ဘူးပေါ့နော်နောက်ခါကျတော့ကာလာရွေးချယ်မှုပေါ့နော်မှန်မှန်ကန်ကန်အဲ့တော့တနည်းအားဖြင့်ဆိုလို့ရှိရင်ဒီဓာတ်ပုံတစ်ပုံကိုမြင်တာနဲ့ကိုယ့်ရဲ့ဗီဒီယိုကိုဝင်ပြီးတော့ကြည့်ချင်အောင်စီရုံနိုင်တဲ့တမ်းလေးမျိုးကိုတုံးတာပိုကောင်းပါတယ်เนาะဒါပေမဲ့တခုရှိတာကအာဒီပရိသတ်ကိုတော့ဒီလိန်ညာပြီးတော့ထဲ့တဲ့ဂျင်းထဲ့တာမျိုးပေါ့မလုံးနဲ့ပေါ့เนาะဒါဆိုလို့ရှိရင်တော့ဗီဒီယိုကိုပရိသတ်ကစိတ်ဝင်စားလို့ဝင်ပြီးတော့ကြည့်ကောင်းကြည့်နိုင်တယ်ဒါပေမဲ့ပြောတာနဲ့ဒီတမ်းလေးပုံမှာပြထားတာကတခြားဗီဒီယိုတွေက content ကတခြားပေါ့နော်အဲ့လိုမျိုးဖြစ်ပြီဆိုရင်ကိုယ့်ရဲ့ project ကိုယ့်ပြည့်တဲ့ရဲ့ယုံကြည်မှုကကိုယ့်ပေါ်မှာယုံနေသွားနိုင်တယ်ယုံနေသွားနိုင်ပြီဆိုလို့ရှိရင်နောက်ထပ်သူတို့ဒီ channel ကိုမြင်လာနောက်ထပ်ဝင်လာမှာမဟုတ်တော့ဘူးဝင်ကြည့်မှာမဟုတ်တော့ဘူးအဲ့တော့ဒီဟာကပြည့်တဲ့ကိုချင်းထဲ့မယ်ဆိုရင်ဒါကရေတိုးပဲခဏတစ်ဖြုတ်တစ်ခုဗီဒီယိုတစ်ပုဒ်စာနှစ်ပုဒ်စာလောက်ပဲအဆင်ပြေသွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဗီဒီယို thumbnail ကိုလည်းမှန်မှန်ကန်ကန်နဲ့ကောင်းအောင်ပုံလုပ်ဖို့ရည်ကြည်ပါတယ်ကျွန်တော်ထပ်ပြီးတော့ပြောပါမယ် thumbnail ဓာတ်ပုံနောက်ကအဲ့ထက်မှာပါတယ်ဒီစာသားနောက်တစ်ခါကျတော့အဲ့စာသားကိုရေးထားတဲ့ font နဲ့ color တွေကတကယ့်ကိုဒီပြည်ပြတ်တက်နဲ့ကောင်းကောင်းမွန်မွန်နဲ့ပိတ်သက်ကိုဆွဲဆောင်မှုရှိတဲ့ပုံမျိုးဖန်တီးပါလို့အကြံပြုချင်ပါတယ်။နောက်ထပ်အရေးကြီးတဲ့တစ်ချက်ကတော့ကျွန်တော်တို့ playlist တွေတိစောက်တာပါ။ကျွန်တော် playlist တွေတိစောက်ထားခြင်းအပြင်ကို channel မှာရှိတဲ့ video တွေကိုတွေ့ရစုပြီးထားရပါတော့။ဥပမာအပြင်ကိုကအစားတော့ဒီတင်းနေဆိုရင်တော့မှအစားတော့ကောင်းမှဟင်းထမင်းဟင်းနဲ့ပတ်သက်လို့ရှိရင်ထမင်းဟင်းနဲ့ပတ်သက်တာတွေတော့စုဥပမာဒီမိုဘဲဒီဇိုင်းနဲ့ပတ်သက်ရင်မိုဘဲဒီရတာနဲ့ပတ်သက်တာတော့စုပေါ့နော်အဲ့လိုမျိုးလေးတွေခွဲတာခွဲပြီးတင်ထားမယ်ဆိုလို့ရှိရင်ကြည့်တဲ့သူကတက်ဆိုင်ရာအာဒီအုပ်စုကိုရွေးချယ်ပြီးတော့တူရလေးတွေကိုတန်းပြီးတော့ကြည့်နိုင်မှာဖြစ်တယ်အာဥပမာအပြင်ဆိုလို့ရှိရင်ကိုကအစားစာတွေကိုအာစိတ်ဝင်စားလို့အစားစာတွေနဲ့ပတ်သက်လို့ blog တင်တယ်ဥပမာမြန်မာအစားစာဆိုလို့ရှိရင်မြန်မာအစားစာတော့စုရှမ်းအစားစာတော့စုတရုတ်အစားစာတော့စုအဲ့လိုမျိုးတင်ထားမယ်ဆိုလို့ရှိရင်သူဒီပြည့်တက်ကကိုကြိုက်တဲ့playlist ကိုဝင်ပြီးတော့သဆိုင်ရာတွေကိုတစုတစည်းတည်းကြည့်နိုင်မှာဖြစ်ပါတယ်ကျွန်တော်နမူနာလေးတစ်ခုပြမှာเนาะဒီမှာဆိုလို့ရှိရင်ကျွန်တော် channel မှာဆိုလို့ရှိရင်ကျွန်တော် playlist လေးတွေတိစောက်ထားတာရှိတယ်အဲ့တော့ playlist ကဒီမှာပါလဲဆိုရင်ကျွန်တော်ကနီးပညာနဲ့ပတ်သက်တဲ့ video လေးဆိုရင်တူအုပ်စုအုပ်စုခွဲထားတယ်ဥပမာဒီမှာဆိုလို့ရှိရင် Facebook နဲ့ဆိုရင် Facebook နဲ့ပတ်သက်တာလေးတွေတစုတစည်းရထားတယ်နောက်တစ်ခါကျတော့ဒီ YouTube ဆိုလည်း YouTube နဲ့ပတ်သက်တာလေးတွေထားတယ်ကွန်ပျူတာနဲ့ပတ်သက်တာဆိုကွန်ပျူတာနဲ့ပတ်သက်တာပေါ့เนาะတစုတစည်းထားတယ် Google နဲ့ပတ်သက်တာဆို Google နဲ့ပတ်သက်တာပေါ့เนาะသူရဲ့ဆိုင်ရာအုပ်စုလေးတွေကိုတူအောင်ကြွေးချယ်ပြီးထည့်ထားတယ်ဒါဆိုလို့ရှိရင်ကြည့်တဲ့ပရိသတ်ကအဲဒီဗီဒီယိုတစ်ပုဒ်ကိုကြည့်ပြီးတာနဲ့သက်ဆိုင်ရာနောက်ဆက်ဒီဆက်နွယ်တဲ့ဗီဒီယိုတွေကိုစရိုက်သူကကြည့်သွားနိုင်နေပါเนาะအဲ့ဒါဆိုလို့ရှိရင်သူတို့ရဲ့စိတ်ဝင်စားမှုကပိုပြီးတော့မြင်ရတယ်သူတို့လည်းအချိုးရှိတယ်ကိုယ့်ရဲ့ channel မှာလည်းပဲကြည့်ရှုတဲ့ view တွေ watch hour တွေများလာမှာဖြစ်ပါတယ်
ကို YouTube channel ရဲ့ subscriber တွေ view တွေ watch hour တွေများများရစေဖို့အတွက်နောက်ထပ်အရေးကြီးတဲ့ number 8အချက်ကတော့ကိုယ့်ရဲ့ video ရဲ့ description ဖြစ်ပါတယ်အဲ့တော့ video description မှာဆိုလို့ရှိရင်ဒီ character 5000ပေါ့နော်စလုံးကြီး5000ရိုက်လို့ရတယ်အဲ့တော့အဲ့ပုံမှန်အပြင်ဆိုလို့ရှိရင်တော့ဒီ description ဆိုတာက video ရဲ့ဗီဒီယိုရဲ့အကြောင်းအရာကိုရှင်းပြထားပါเนาะအဲ့ဗီဒီယိုရဲ့အကြောင်းအရာရှင်းပြထားကြမလို့အဲ့စလုံးကြီး5000တင်းမှာကိုကထိတိမိမိလေးတုံးနိုင်လို့ရှင်းဖို့ကောင်းပါတယ်ဒါဆိုလို့ရှင်တချို့တွေကြတော့ဗီဒီယိုကရှည်တယ်အခုကျွန်တော်ဗီဒီယိုလိုမျိုးပေါ့เนาะဗီဒီယိုလေးကနည်းနည်းရှည်နေမယ်ဆိုလို့ရှင်အဲဒီ description ကိုအရင်ဖတ်လိုက်တယ်ပေါ့เนาะဖတ်လိုက်တဲ့ခါမှာသူတို့ကစိတ်ဝင်စားရတာဆိုစက်ကြည့်မယ်စိတ်ဝင်စားရင်စက်မကြည့်အဲ့တော့ဒါဆိုရင်အဲဒီ description မှာဘာလို့လို့ရလဲဆိုရင်ကိုယ့်ရဲ့ဗီဒီယိုအကြောင်းအရာကိုအချင်းချုပ်ဖော်ပြမယ်နောက်တစ်ခုကကြတော့ဒီ time stamp တွေပေါ့เนาะနောက် chapter လေးတွေခွဲထားတယ်အခုကျွန်တော်ဆိုလို့ရှိရင်လည်းပဲကျွန်တော်ဗီဒီယိုမှာကျွန်တော် chapter လေးတွေခွဲထားမယ်အခုဥပမာအပြင်ဆိုလို့ရှိရင်မှာ mini လေးဒီဗီဒီယိုရဲ့ description မှာပေါ့เนาะအဲခေါင်းစဉ်အလိုက် mini လေးတွေပေးထားမယ် mini ဥပမာထားပါ number 1က channel name ပေးတယ်ဟာ number 2ကနောက်တစ်မျိုး number 3ကနောက်တစ်မျိုးပေါ့เนาะသူကသူ mini လေးတွေပေးထားမယ်ဒါဆိုလို့ရှိရင်စိတ်ဝင်စားတဲ့လူကအဲ mini လေးတွေကိုနှိပ်ပြီးတော့ကြော်ပြီးတော့ကြည့်လို့ရတယ်ပေါ့เนาะအဲဒါကြောင့်မလို့ဗီဒီယိုဒီ description ကိုလည်းကောင်းကောင်းသုံးချနိုင်တယ်နောက်တစ်ခုကကြတော့ဒီ description ထဲမှာရေးတဲ့ keywords ပေါ့နော် keywords ဆိုတာကတော့ဒီကိုယ့်ရဲ့ audience တွေကဒီ YouTube မှာစာရိုက်ရှာလိုက်တဲ့စာရိုက်ရှာတဲ့အခါမှာသူတို့ရှာတဲ့စာတွေကိုကိုကအဲထိမိမိလေးကိုကဒီထက်မှာရေးထားနိုင်မယ်ဆိုလို့ရှိရင်သူတို့ရှီကိုပြန်လာပုံများမယ်ပေါ့နော်ပြီးတော့ YouTube ရဲ့ algorithm ကလည်းပဲအဲကိုယ့်ရဲ့ဒီ keywords တွေနဲ့သူကအလုပ်လုပ်ထားတာဖြစ်တယ် algorithm ကနားလည်ပြီဆိုလို့ရှိရင်ကိုယ့် video ကိုသူဒီ page တွေ share တာနဲ့သူတို့ကတန်းပြီးတော့ဖော်ပြပေးနိုင်အောင်သူတို့လုပ်ပေးထားမယ်ဒါကြောင့်မို့လို့အဲ့ဒီဟာကိုလည်းတိတိမိမိအသုံးချနိုင်ပါတယ်တကယ်လို့ကိုယ်ကရှေ့မှာ video အဟောင်းတွေတင်ထားတာရှိတယ်ဆိုလို့ရှိရင်လည်းပဲအဲ့ video အဟောင်းတွေကိုကိုကဒီလို description တွေပဲမရေးထားဘူးဆိုလို့ရှိရင်လည်းအဲ့ description မှာအဲ့လိုမျိုးလေးတွားပြီးတော့ keywords တွေထည့်လို့ရတယ် video အကြောင်းလေးရှင်းပြလို့ရတယ်ခုနကဒီ time stamp တွေထည့်လို့ရတယ်ပေါ့နော်ဒါကကိုအချိန်မျိုးလေးပြန်ပြင်လို့ရနိုင်တယ်နောက်တစ်ခုကတော့ကို video နဲ့ပတ်သက်တဲ့ဒီအကြောင်းအရာတွေပေါ့နော်တခြားဗီဒီယိုတွေရှိလို့ရှိရင်တခြားဗီဒီယိုတွေရဲ့ link တွေကိုကိုလွတ်သလို link လေးတွေချနိုင်တယ်စာတန်းလေးတွေဒီကောင်းစင်လေးတိုက်လေးရေးထားနိုင်တယ်ပေါ့နော်ဒါဆိုလို့ရှိရင်ဥပမာကျွန်တော်ဆိုလို့ရှိရင်ကျွန်တော်တချို့ဗီဒီယိုလေးတွေမှာအရင်အဟောင်းဗီဒီယိုအစ်တစ်ပုတ်တင်လိုက်တိုင်းအဟောင်းတွေရဲ့ဒီ link လေးတွေကိုပြန်ပြန်ပြီးချပေးထားရှိပေါ့နော်ဒါဆိုလို့ရှိရင်တချို့ကဒီဗီဒီယိုကြည့်နေနေတယ်ပဲတခြားဗီဒီယိုလေးတွေကိုလည်းပဲသူကကောင်းစင်လေးတွေမြင်လာနဲ့စိတ်ဝင်စားပြီးတော့link ကိုနှိပ်တယ်ဆိုလို့ရှိရင်ကိုယ့် video ကို2ဘုတ်3 4ဘုတ်5ဘုတ်ပေါ့နော်အဲ့လိုမျိုးလေးဆက်ဆက်ပြီးတော့ကြည့်တယ်ဒါဆိုလို့ရှိရင်ကြည့်တဲ့ view တွေများလာမယ် watch hour တွေများလာမယ်နောက်တော့ကကြိုက်ပြီးဆိုလို့ရှိရင် subscriber တွေလည်းများလာမှာဖြစ်ပါတယ်ဒါကြောင့်မို့လို့ video ရဲ့ description ကလည်းအရေးကြီးတဲ့အချက်ဖြစ်ပါတယ်ဒါကြောင့်မို့လို့တိတိရရအသုံးချနိုင်စေချင်ပါတယ်ဒါကိုကျွန်တော်နမူနာလေးတစ်ခုပြလိုက်မယ်ပေါ့နော်ဥပမာအဖြစ်ဆိုလို့ချင်းကျွန်တော်ဒီမှာYouTube မှာ monetization အောင်ပြီးတော့အင်တာရီလောက်ရတယ်ဆိုပြီးတော့ကျွန်တော်ဗီဒီယိုလေးတစ်ခုပေါ့နော် monetization အောင်ပြီးလောက်ရတဲ့ဟာတွေကိုကျွန်တော်ရှင်းပြထားရှိတယ်အဲ့တော့ဒီမှာ title မှာဆိုရင်title ကိုပေးထားပါပေါ့နော် monetization အောင်ပြီးလောက်ရတဲ့အရာတွေဆိုပေးထားတယ်ပြီးတော့ description မှာဒီမှာကျွန်တော်ရေးထားရပါပေါ့နော်ခုဗီဒီယိုနဲ့လက်ရှိဗီဒီယိုနဲ့ပတ်သက်လို့လောက်ရတဲ့ဟာတွေကိုကျွန်တော်အသေးစိတ်ဒီမှာဒီထက်မှာကျွန်တော်ရေးပြထားတယ်ပြီးတော့ဒီမှာကိုလိုအပ်တဲ့အပိုင်းလေးကိုရွေးပြီးကြည့်နိုင်ဖို့ပေါ့နော်နံပါတ်1ဆိုရင်ဒီမှာ text form ရှင်နေ3မိနစ်မှာစပြီးကြည့်လို့ရတယ် ID verify လုံနေ10မိနစ်နဲ့43စက္ကန့်လေးစကြည့်လို့ရတယ်နောက်က pin verify လုံနေပေါ့နော် pin code ကိုဘယ်လိုဖြည့်ရမလဲဆိုတဲ့ဟာကိုကျွန်တော်ပြထားတယ်နောက်က ban chain နီးတွေနောက်ခါကျတော့ဒီ test positive verify လုံနေပေါ့နော်ဒါ28မိနစ်မှာကြည့်လို့ရတယ်အဲ့လိုမျိုးလေးတွေကျွန်တော် description မှာလုပ်ထားတယ်ဒါဆိုလို့ရှိရင်ကိုယ့်ရဲ့ပြည်သက်ကဒါကိုသူလိုတဲ့အပိုင်းလေးကိုကြော်ပြီးတော့ကြည့်နိုင်တယ်ပေါ့နော်အားလေးပြထားတယ်နောက်တစ်ခါကျတော့ဒီမှာလည်းပဲကျွန်တော်ဒီ YouTube လုပ်ငန်းစဉ်တွေနဲ့ပတ်သက်လို့ပေါ့နော်ဒီမှာခေါင်းစဉ်လေးတွေပြထားတယ်ဒီ channel link လေးတွေပြထားတယ်ဒါဆိုလို့ရှိရင်ကို့ဒီ description ထဲမှာတိတိကျရေးထားခြင်းအပြင်စိတ်ဝင်စားတဲ့သူတွေကကိုယ့်ရဲ့လက်ရှိဒီ video ကိုကြည့်နေဒီ monetization အောင်ပြီးရင်လောက်ရတဲ့အရာတွေကိုချိန်နေတဲ့တခြားသူတို့ရဲ့ဒီထက်မှာစိတ်ဝင်စားတဲ့ဗီဒီယိုတွေကိုလည်းသူတို့ကနှိပ်ပြီးကြည့်နေမှာဖြစ်တယ်။ဒါဆိုရင်ကို့ဗီဒီယိုတစ်ပုတ်ကနေနှစ်ပုတ်ကနေသုံးပုတ်ပို့ပြီးတော့ကြည့်လာနိုင်တယ်ပေါ့နော်။ပြီးတော့ဒီမှာကျွန်တော်ကမှာ hashtag နဲ့ကျွန်တော်ကမှာ text form တို့ ID verify တို့ pin verify တို့ပြီးမှ method တို့ဒါလေးတွေဖြည့်ထားတယ်။ဖြည့်ထားဆိုချင်းအဲ့ဒီဗီဒီယိုရဲ့ဒီဗီဒီယိုရဲ့အောက်မှာပေါ့နော်။ဒါကတော့ကျွန်တော် studio ထဲမှာဝင်ထားလို့တကယ်အပြင်မှာဒီ YouTube မှာကြည့်မယ်ဆိုချင်းအဲ့ဒီဗီဒီယိုရဲ့အောက်မှာဒါလေးတွေပေါ်နေမယ်။အဲ့ဒီပေါ်နေမယ်ပြီးတော့ YouTube ရဲ့ algorithm ကလည်းပဲဒီစာလုံးလေးတွေမြင်လာနဲ့ဒီ
ကြည့်တဲ့သူတွေကိုဒီဗီဒီယိုဒီစလုံးလေးရိုက်ချတာနဲ့ကြည့်တဲ့လူတွေကိုဒီဗီဒီယိုပြပေးရပါတော့ဒါတစ်ခုပါပြီးတော့ဆော့ဆော့ကျွန်တော်ပြောတဲ့ thumbnail ပေါ့နော် thumbnail ကလည်းပဲဒီမှာအရေးကြီးရပါတော့ဟုတ်ပါပြီအဲ့တော့ဒီမှာ playlist ထဲမှာလည်းကျွန်တော်ဒီစာထည့်ထားတယ်ဒါကတော့ခုဗီဒီယိုကိုတင်တဲ့အခါမှာတည်တည်ရှိရှိလိုရတာကိုကျွန်တော်ဖော်ပြတာဖြစ်ပါတယ်ကို channel မှာ subscriber တွေ view တွေ watch hour တွေများဖို့နောက်ထပ်လုံနိုင်တဲ့တစ်ချက်ကတော့တခြား channel တွေနဲ့ပူးပေါင်းတည်ဆဲခြင်းဖြစ်ပါတယ်ကျွန်တော်တို့ကဘာပေါ်မှာဒီ subscriber အများဆုံး YouTube channel ဖြစ်တဲ့ဒီ Mr Beast ပေါ့နော် Mr Beast လို့ရှိရင်မတန်း300ကျော်တယ်သူ့ရဲ့ဒီ subscriber တွေတန်း300ကျော်တယ်ပေါ့နော်သူဆိုရင်တော့မှကျွန်တော်တို့ဒီအရင်တစ်ပတ်ကဒီ video တစ်ပုဒ်မှာသူကကဘာကျော် YouTuber တွေအယောက်90ကိုခေါ်ပြီးတော့ကျွန်တော်တို့ video တစ်ပုဒ်ကိုဖန်တီးပြီးတင်ဆက်သွားတာမျိုးရှိတယ်ဒါကနမူနာမြင်တာပြတာပေါ့နော်တခြား YouTuber တွေလို့ရှိရင်လည်းသူတို့တူရမှာသူတို့အတူတူဆွေးနွေးပြီးတော့ဗီဒီယိုတင်ဆက်တာမျိုးတွေရှိတယ်နောက်ကပူပေါင်းပြီးတော့ဗီဒီယိုတင်ဆက်တာမျိုးတွေရှိတယ်ဒါမျိုးလည်းပဲလုပ်လို့ရပါတယ်ဥမာကိုကနီးပညာဆိုင်ရာဗီဒီယိုတွေကိုဖန်တီးတင်ဆက်တာမျိုးဆိုလို့ရှိရင်အဲတခြားကိုနဲ့တီးတဲ့မိတ်ဆွေတယောက်ကလည်းတခြားနီးပညာဆိုင်ရာဗီဒီယိုတွေကိုဖန်တီးတင်ဆက်တာမျိုးဆိုရင်နှစ်ယောက်ပေါင်းပြီးတော့ဗီဒီယိုတစ်ခုဗီဒီယိုတစ်ခုပေါ့နော်ဗီဒီယိုတစ်ပုဒ်ဖန်တီးလို့လည်းရပါတယ်အဲ့တော့ဘယ်လိုမျိုးအကောင်းဆုံးရှိလဲဆိုလို့ရှိရင်သူ့ရဲ့ဒီaudience တွေကလည်းကိုယ်ရှိရောက်လာမယ်ကိုယ့်ရဲ့ audience တွေကလည်းသူ့ရှိကိုရောက်သွားမယ်ပြောမယ်ဆိုလို့ရှိရင်ဒီနှစ်ယောက်စလုံးအတွက်ဟော YouTuber နှစ်ယောက်စလုံးအတွက် channel နှစ်ခုစလုံးအတွက် audience တွေကစုပြုံပြီးရောက်လာတဲ့တကြောင်မို့လို့ channel မှာ subscriber ရဲ့ view တွေ watch hour တွေပို့ပြီးတော့ကောင်းလာစေပါဒါကလည်းပဲ subscriber watch hour view တွေရနိုင်စေတဲ့ total စီနိုင်တဲ့အချက်တစ်ချက်ဖြစ်ပါတယ်ကိုယ့်ရဲ့ video တွေကိုနောက်ထပ်လူကြည့်များအောင်အထောက်အကူဖြစ်စေတဲ့တစ်ချက်ကတော့ caption တွေ subtitle တွေထိုးထားခြင်းပါဘာကြောင့်လဲဆိုလို့ရှိရင်တချို့သူတွေကနာလေးတာမျိုးနားမကြတာမျိုးရှိတယ်အဲ့ဒီခါမှာကိုကစာတန်းကိုဗီဒီယိုမှာစာတန်းထိုးထားတယ်ဆိုလို့ရှိရင်အဲ့ဒီစာတန်းကိုသူတို့ကဖတ်နိုင်မယ်နားလည်မယ်ဆိုလို့ရှိရင်ဒီဗီဒီယိုကိုသူတို့ကဆက်ပြီးတော့ကြည့်မှာဖြစ်ပါတယ်ဒါကြောင့်မို့လို့တချို့တွေနားလေးပြီးမဲ့လည်းပဲ YouTube ဗီဒီယိုတွေကြည့်တာအဲ့လိုမျိုးအချက်တွေလည်းပါပါတယ်ဒါကြောင့်မို့တချို့တွေဆိုလို့ရှိရင်မြန်မာဘာသာစကားနဲ့ပြောထားပြီးမဲ့မြန်မာစာတန်းထိုးရမျိုးတွေရှိပါတယ်အဲ့ဒါကဘယ်လိုမျိုးလဲဆိုလို့ရှိရင်အဲ့လိုမျိုးဒီအကြအာယူမှာနည်းနည်းအားနည်းတဲ့တွေတွေလည်းပဲသူတို့ကြည့်နိုင်အောင်လို့ဖန်တီးပေးတာဖြစ်တယ်ပေါ့နော်အဲနည်းနည်းလေးတော့အလုပ်တော့ပိုရှုပ်မယ်ဒါပေမဲ့အဲ့ဒီဟာကလည်းဒီကိုယ့်ရဲ့ပြည်သက်တွေကိုတိုးလာစေတဲ့အချက်ဖြစ်ပါတယ်ကိုယ့်ရဲ့ဗီဒီယိုတွေကိုလူကြည့်များအောင်နောက်ထပ်အထောက်အကူဖြစ်စေတဲ့အချက်ကတော့ဒီ shorts ဗီဒီယိုလေးတင်တာပါနော်အမ Facebook မှာဆိုလို့ရှိရင်လည်း Facebook Reel လို့နောက်ခါကျတော့ဒီ TikTok ဆိုလည်း TikTok မှာတင်တဲ့ဗီဒီယိုလေးပေါ့နော်ခါ YouTube မှာဆိုလည်း YouTube Shorts ကဒါလေးတွေကအများကြီးပဲထောက်ကူဖြစ်စေပါတယ်။ဘာကြောင့်လဲဆိုလို့ရှိရင် shorts ဗီဒီယိုတင်လိုက်တာနဲ့အဲ့ဒီ YouTube ကအဲ့ဒီဗီဒီယိုတွေကိုဒီတခြားကြည့်ရှုတဲ့သူတွေရှိကိုဖြန့်ပေးတယ်ပေါ့နော်။ဖြန့်ပြီးတော့ကြောင့်မလို့အဲ့ဒီဟာက view တွေများများရမယ်။နောက်တစ်ခါကျတော့အဲ့ shorts ထဲမှာစိတ်ဝင်စားတဲ့အချက်တွေပါလာပြီဆိုလို့ရှိရင်သူတို့က channel ဝင်ကြည့်မယ်။ channel ဝင်ကြည့်တဲ့အခါမှာကြိုက်တဲ့အချက်တွေတွေ့ပြီးကြိုက်တဲ့ video တွေ့ပြီဆိုရှင်သူတို့က subscribe လုပ်ပြီးထားလိုက်။အဲ့ဒီဟာကတော့သူက channel မှာ subscriber 0ဖြစ်နေတော့မှသူကအလုပ်ဖြစ်စီတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့ subscriber ပုံမှန်အဖြစ်ဆိုလို့ရှိရင်ကျွန်တော်တို့ video တွေက notification ပါညာဆိုလို့ရှိရင်ဒီ subscribe လုပ်ထားတဲ့သူတွေပဲ notification ပို့တာမျိုးဖြစ်တယ်။ဒါမှမဟုတ်လို့ရှိရင် video view ကောင်းလို့ suggested video အနေနဲ့ဒီ audience တွေပြည့်တဲ့ video ပို့ပေးတာမျိုးပေါ့နော်။ဒါမျိုးရှိတယ်။ဒါပေမဲ့ YouTube Shorts ကတော့ကို channel မှာ subscriber ရှိရှိမရှိရှိအဲ video ခုမှပဲစပြီးတင်တာပဲဖြစ်ဖြစ်သူတို့ကဒီလူတွေအများကြီးကြိုဖြန့်ပြီးတယ်ပေါ့နော်။ဖြန့်ပြီးတော့ကြာမလို့ကြည့်ရှုကြည့်နေရမယ်။ကိုစီမှာဒီ watch hour တွေ view တွေများလာမယ်ပေါ့နော် channel အတွက်အထောက်အကူဖြစ်စေပါတယ်ကိုယ့်ရဲ့ YouTube video တွေကိုလူကြည့်များအောင်နောက်ထပ်လုပ်နိုင်တဲ့တစ်ချက်ကတော့တခြား social media platform တွေမှာကိုယ့်ရဲ့ YouTube video တွေကို share ခြင်းဖြစ်ပါတယ် YouTube မှာကတည်းကအားဖြင့်တော့ share လို့မရဘူးဒါပေမဲ့ YouTube video ကိုကျွန်တော် Facebook ပဲဖြစ်ဖြစ် Instagram မှာဖြစ်ဖြစ် Twitter မှာဖြစ်ဖြစ်မှာ link တွေ share လို့ရတယ်ကိုယ့်ရဲ့ကိုနှစ်သက်တဲ့ platform တွေမှာပေါ့နော်ဒါမှမဟုတ်ကိုယ့်ရဲ့ Telegram ကနေလည်းဖြစ်ဖြစ် channel Telegram channel ရှိတယ်ဆိုလည်း Telegram channel ကနေဖြစ်ဖြစ်အဲ့ link ကို share လုပ်ရတယ်ဒါဆိုလို့ရှိရင်အဲ့ဒီမြင်လာတဲ့နေရာတွေကနေပြီးတော့ link နှိပ်လိုက်တာနဲ့ကိုယ့်ရဲ့ YouTube channel စီကိုရောက်မယ်ဒါဆိုလို့ရှိရင်ကြည့်ရှုတဲ့သူတွေအကြီးအတွက်တိုးလာမှာဖြစ်ပါတယ်တာမန်အဖြစ်ဆိုလို့ရှိရင်ကျွန်တော်တို့က YouTube ကဒီတိုင်းပဲ YouTube video ကို YouTube မှာပြန် share လို့မရဘူးဒါပေမဲ့ Facebook မှာ share လိုက်တယ်ဆိုလို့ရှိရင် Facebook မှာလူကတယောက်ကြိုက်ပြီဆိုရင်အဲ့တယောက်ကလည်း Facebook ဟာကိုဆက်ပြီး share မယ် share ရင်းနဲ့နောက်ထပ်လူတွေပါမြင်မယ်မြင်တဲ့အခါမှာကြည့်တဲ့သူကဖြည်းဖြည်းနဲ့များလာမှာဖြစ်ပါတယ်။ဟုတ်ကဲ့ပါအခုကျွန်တော်တင်ဆက်ပေးခဲ့တာကတော့ကျွန်တော်တို့ YouTube channel တွေမှာ subscriber တွေ watch hour တွေ view တွေများများရအောင်လှုပ်ဆောင်နိုင်တဲ့နည်းလမ်းတွေဖြစ်ပါတယ်။ဒါကြောင့်မို့လို့ YouTube မှာခုမှစပြီးခြေလှမ်းမဲ့သူတွေအတွက်လည်းအသုံးတက်နိုင်ပါလိမ့်မယ်။လက်ရှိစ조사နေတဲ့သူတွေအတွက်လည်းပဲဒီဟာတွေကအကျိုးရှိမယ်လို့ယုံကြည်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်အခုပြောခဲ့တဲ့အချက်တွေထဲမှာမလောက်ရသေးတဲ့အချက်ရှိလို့ရှိရင်စ조사ပြီးတော့ထည့်ပြီးတော့အသုံးပြုကြည့်ပါ။ဒါကကျွန်တော်တို့မိတ်ဆွေတွေရဲ့ YouTube channel တွေအတွက်အများစွာအထောက်အကူဖြစ်စေပါလိမ့်မယ်။နောက်ထပ်လည်းပဲကျွန်တော်ဗီဒီယို
အသစ်တွေပေါ့နော် YouTube နဲ့ပတ်သက်တာတွေရောတခြားဗီဒီယိုတွေရောဆက်လက်ပြီးတော့ပြင်ဆက်ပေးသွားပါမယ်ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ထားပြီးဖို့ဖိတ်ခေါ်ပါတယ်